ကျားပြည်နယ်လွိုင်ကော်မြို့နယ်ပြည်ချိုင်းကောလေးနယ်လွိုင်ကော်တက္ကသိုလ်ဂါဒန်စင်တာနှစ်ခုမှာဒီဇမလ10ရက်နေ့ကတက်စကင်နဲ့စစ်ဆေးခဲ့ရမှာလူငါးဦးပိုးတွှေ့ရှိခဲ့ပြီးတော့လွိုင်ကော်တစ်ဆိပ်ကကုန်တင်ကားဝင်းမှာလေအတပြွလူနာတအူးစုစုပေါင်း6ဦးယောဂဘုတွှေ့ရှိခဲ့တာဖြစ်ပါတယ်။ယောဂအတပြွလူနာတွေထဲမှာအသက်နှနစ်ခွဲအရွယ်နဲ့အသက်90ကျော်တကြိမ်ပိုင်း2ဦးတို့ပါဝင်နေကြောင်းပြည်နယ်အစိုးရကထုတ်ပြန်ပါတယ်။ အသက်90ကျော်ရွယ်နှစ်ဦးအသက်60နှစ်အရွယ်တဦးနဲ့အသက်2နှစ်ခွဲအရွယ်ကလေးငယ်တွေဟာမိသားစုဝင်တွေဖြစ်ကြပြီးရန်ဝန်ကနေလိုက်ကောကိုပြန်လာခဲ့ကြသူတွေဖြစ်ကြောင်းကရပ္ပီနယ်ပြည်သူ့ကျန်းမာရေးဦးစည်းဌာနမှဒေါက်တာသေလွင်ကပြောပါရတယ်။ကရပ္ပီနယ်မှာဒီဇင်ဘာလ10ရက်နေ့ညနေတိကိုဗစ် -19 အတေပြုတ်လူနာ53ဦးရှိသွားပြီးဖြစ်ပြီးတော့22ဦးကဆေးရုံကဆင်းွက်ရရှိပြီးဖြစ်ပါရဲ့ခင်ဗျာ။